မင်္ဂလာပါရှင်ဗီအိုအေတီဗီမဂဇင်းစီစဉ်ကကြိုဆိုပါတယ်ဗီအိုအေတီဗီမဂဇင်းစီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00ကနေပြီးတော့9:30တချိန်ညနေ9:00ကနေပြီးတော့9:30တချိန်တနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်တနေ့ကနေ့မနက်တိုင်းမှာတော့ပတ်စဉ်စီစဉ်သစ်တွေကိုတင်ဆက်သွားမှာပါဟုတ်ကဲ့အခု2014ခုနှစ်ဇန်နဝါရီလ22ရက်ပိုင်းအတွက်စီစဉ်မှာရောဗာရီများထူပါလေကိုတိုင်းကောင်း
ဒီဆောင်မတွေမတိုင်ခင်တော့အခုမြန်မာနိုင်ငံတကာသတင်းတွေကိုရှုစားကြပါခင်ဗျာ မြန်မာနိုင်ငံမှာစစ်အစိုးရကနှစ်ထောင်တစ်ခုနှစ်အတွင်းရွေးကောက်ပွဲကျင်းပပေးမယ်လို့ကြေညာထားပေမဲ့နှစ်ထောင်တစ်ဆယ်မတိုင်ခင်နှစ်ထောင်ကိုခုနှစ်အတွင်းမှာလူအခွင့်အရေးအခြေအနေဆက်လက်ဆိုးဝါးနေခဲ့တယ်လို့လူအခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ Human Rights Watch ကပြောကြားလိုက်ပါတယ်။ဇန်နဝါရီလ21ရက်နေ့နေ့စွဲနဲ့ထုတ်ပြန်တဲ့နှစ်ထောင်တစ်ဆယ်နိုင်ငံတကာလူအခွင့်အရေးအစီရ
ဒီမိုကရေစီကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်တက်တန်းတိုးခဲ့တာဟာဒေါအောင်ဆန်းစုကြည်ကိုရွေးကောက်ပွဲမှာပါဝင်ခွင့်မပေးခြင်းနဲ့အတွက်ဖြစ်တယ်လို့လည်းလူအခွင့်အရေးစောင့်ကြည့်လေ့လာရေးအဖွဲ့ကအစီရင်ခံစာမှာဖော်ပြပါရတယ်။ American Suya Nemasa Suja, Majagin Chin Duma, Nosa Dua Sunimuri Shilame, Nolene Jong, American Letton, Jaywaji, Kat Kambaga, Piosuare, Januila Sakuya Niga, Washina Muro, Nangajayuji Tanama, Jimbare, Drena, Shinabu, Duin, American Pionsuye, Nimanangasaya, Muwa Dane, Patapiro, Mr. Kambaga, Piosuara, American Pionsu Nine, Nima Yima, Kantam Shi, Tikan, Sanji Nira, Muro, Pima, Hopulu, Duga, Piosuare. We've watched carefully. We've seen higher level engagement with Aung San Suu Kyi. မြန်မာနိုင်ငံအတွင်းအတင်းအဓမ္မလှုပ်အားပေးစေခိုင်းမှုတွေကိုအိုင်အယ်အယ်ကပအလို့သမားအဖွဲ့ချုပ်ကစောင့်ကြည့်စစ်ဆေးနိုင်မဲ့သဘောတူညီချက်ကိုမြန်မာအစိုးရကနောက်ထပ်တစ်နှစ်တန်တိုးပေးလိုက်ပါတယ်။အိုင်အယ်အမှုဆောင်ညွှန်ကြားရေးမှူးကယ်ရီတက်ဘီယိုလာဦးဆောင်နဲ့အိုင်အယ်အရာရှိတွေမြန်မာနိုင်ငံကိုရောက်ရှိနေစဉ်ဇန်နဝါရီလ19ရက်နေ့ကအိုင်အယ်အနဲ့မြန်မာအစိုးရအကြားဒီသဘောတူ
Gary Debula ha, Nimanang and Guyan, a chain drain, Adama Kainse Murishi, Sebe, Subi, Danger Tare, Niari Gule, Dwaya Lila, Sonsanari, Lokevare, Nimasin Suyane, the board to Nichetrima, Adama Lo Abbe, Kainse Mu, Babio Yeji, Mantene, Ayaloga, Nimanang and my Jungwe Pimbi, Adama Lo Abbe, Kainse, Danger Jedrigo, Lekan Sonsan, Sisibu, Bawe Mare, Nima Anabang Rebegale, Eri Danger to Rigo, a Yemi Yabu, Sura, the board to Tavare. မကြသေးခင်ကဒုချက်ဖွဲ့စည်းလိုက်တဲ့အန်အန်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဘိုလုံးမှုဆောင်ဖွဲ့အဖွဲ့ဝင်တက်တွေဟာနိုင်ငံရေးအတွက်ကြောင့်ရှိပြီးတော့ဖွဲ့ချုပ်ရဲ့မူဝါဒတွေကိုနှစ်ပေါင်းများစွာတသွေးမတင်းဆွဲကင်သူတွေဖြစ်တဲ့ကြောင်းဘိုလုံးမှုဆောင်ဖွဲ့ဝင်တူဖြစ်တဲ့ဥက္ကမောင်ဆွေကပြောပါတယ်အသက်ဖွဲ့လိုက်တဲ့ဒီဘိုလုံးမှုဆောင်ဖွဲ့ထဲမှာလူ
ဒီကနေ့ကျွန်တော်တို့ကအဖွဲ့အစည်းစီမင်းမှာပါပြီးသားဖြစ်လို့ဒါအဖွဲ့အစည်းစီမင်းကိုကြောဖြတ်ပြီးတော့ဖောက်ပြန်ပြီးတော့ဟိုအဖွဲ့အစည်းစီမင်းမှာပါပြီးဖြစ်တာမလို့ဒါအဖွဲ့အစည်းကိုဒီတန်းအောင်ခိုင်မြဲအောင်ရှေ့ခီးအတွက်ရည်ရွယ်ချက်နဲ့ဖွဲ့တာမလို့ဒါမှန်ကန်တဲ့ဆုံးဖြတ်ချက်နဲ့ဖွဲ့တာဖြစ်တယ်လို့ပြောရမှာဖြစ်တယ် ဘိုလ်လုံးဆောင်ဖွဲ့တိုးချဲ့ဖွဲ့စည်းပြီးတဲ့နောက်ပိုင်းမှာပါတီရဲ့နိုင်ငံရေးလုပ်ငန်းတာဝန်တွေကိုခွဲဝေယူမဲ့အောက်ခြေဖွဲ့စည်းဖွဲ့တွေတိုးချဲ့ဖွဲ့စည်းဖို့ပြင်ဆင်နေတဲ့အကြောင်းဘိုလ်လုံးဆောင်ဖွဲ့ဝင်တိုးဖြစ်တဲ့ဦးခမောင်ဆွေကပြောဆိုခဲ့ပါတယ်။
ကမ္ဘာအကြီးဆုံးကျောက်စိန်ဗုဒ္ဓရုပ်ဘွားတော်ကိုဗီယက်နမ်နိုင်ငံမြောက်ပိုင်းဟေတိုင်းဒေသမှာတည်ထားကိုယ်ဝယ်ဖို့ဗီယက်နမ်နိုင်ငံမှာရှိတဲ့တန်ချူငော့ကျောက်စိန်နဲ့ရန္နာလုပ်ငန်းကပြင်ဆင်နေပါတယ်။ကျောက်စိန်ဗုဒ္ဓရုပ်ဘွားတော်ဟာညံတော်ခုနှစ်ပေခွဲတန်ချိန်300တမ၉ရန်ရှိမှာဖြစ်ပြီးအောက်ခြေတူ၉ရန်ရှိမှာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးကျောက်စိန်ရုပ
ဟာနိုင်ငံရေကဘဘူးပညာရှင်တွေအပါအဝင်ဘဘူးပညာရှင်50လောက်ကိုတန်ချူငော့ရနာလုပ်ငန်းကုမ္ပဏီကငှားရမ်းထားပါတယ်ရှင် Haiti နိုင်ငံငလျင်ဘေးကစေးမှာဒုက္ခသည်တွေထံကိုအထောက်ပံ့အကူအညီတွေအများဆုံးရရှိနိုင်ဖို့ဟေတီမြို့တော်ပိုတိုပရင်စ်ပင်လယ်စစ်ကမ်းကိုပြန်ဖွင့်လိုက်ပြီလို့အမေရိကန်စစ်ဘက်ကကြေညာပါတယ်။ငလျင်ကြောင့်မလို့အဲ့စစ်ကမ်းတစ်ခုလုံးတော်ကြီးကိုပျက်စီးသွားခဲ့တာပါ။စစ်ကမ်းတစ်ဝိုက်အပျက်စီးပိုင်းစာရင်းနဲ့လမ်းတွေပျက်စီးကုန်တာကြောင့်မလို့နိုင်ငံတကာထောက်ပံ့ရေးသင်္ဘောတွေရပ်ဖို့အတွ
Louis, Tonago, Tigamu, Shile, Melu, Dessa, Tawari, Hedi Napata, then Samarigo, now by my Susan and Javarekna. Tanemanu, Debat Kadon Halegam, two dollars to a bone boot Tawara, manual reduce season bone sweater and two. Mahoba, she, Nematia, Nagis, ne, Hating Lien, Nanganagaga, Peter Kuni, Jama Durarigo, Sweetarava. You might be Nagis Tongaro, Nanganagaga, Peter Kuni, Payo Dolaga, Kadona Matija. Bow, they were so by my gathered up, and you may yell at the day, Jalain, Yarigam, low, do my young in neighbor, bow, you look at Tava, Tava, Tava. A bow, they were so by my gathered up, and you may yell at the day, Jalain, Yarigam, low, do my young in neighbor, bow, you look at Tava, Tava, Tava.